အခုသင်မဲ့သင်ခန်းစာကတော့ add history brush 2ဖြစ်ပါတယ် add history brush ကပုံစံကိုဒီမှာလာပြီးကလစ်တစ်ချက်နှိပ်ပြီးတော့မိမိနှစ်သက်တဲ့ပုံစံမျိုးစားကိုရွေးချယ်လို့ရပါတယ်ဒီမှာလာပြီးတော့ရွေးချယ်လို့ရတယ်လို့ပုံပေါ်မှာ right click နှိပ်ပြီးတော့လည်းလာပြီးတော့ရွေးချယ်လို့ရပါတယ်ဒီ add history brush က pointer အသေးကြီးကိုတော့ keyboard မှာရှိနေတဲ့လေးထောက်ကွင်းလေးတွေနဲ့သုံးမှာဖြစ်ပါတယ် overstry မှာတော့ Olympic နှုန်းပါဝင်မှုကိုမတို့က overstry မှာမိမိနှစ်သက်တဲ့လောက်ထားလို့ရပါတယ်နောက်တစ်ခုကတော့သူ့ကိုမတို့ဆုတ်ချက်တွေဖန်တီးတဲ့အခါမှာသူ့မှာ style မျိုးမျိုးရှိပါတယ်ဆုတ်ချက်တွေကိုဆွဲဆန့်ပေးတဲ့ပုံသဏ္ဍာန်ရဲ့ပြီးလို့ရှိရင်ပုံစံမျိုးစုံပါတဲ့ဆုတ်ချက်တွေရဲ့တိုးထီအောင်လောက်သာပြန့်နှံ့တဲ့ဆုတ်ချက်တွေရဲ့အကွေးအကောက်တွေကိုဖန်တီးပေးတဲ့ဆုတ်ချက်ပုံသဏ္ဍာန်တွေများစွာပါဝင်ပါတယ်ဒီထက်ကနေပြီးတော့မိမိနှစ်သက်တဲ့ပုံသဏ္ဍာန်ကိုရွေးချယ်ပြီးတော့ပြင်လို့ရပါတယ်အခုဒီမှာက loose style လေးကိုရွေးပြီးတော့ပြင်ကြည့်လိုက်ပါမယ် area ကတော့ဒီ area ကို1ကနေ900လောက်ထိထားနိုင်ပြီးတော့ area မှာတန်ဖိုးများလာမယ်ဆိုလို့ရှိရင်ဆုတ်ချက်တွေကလည်းပို့ပြီးတော့များလာမှာဖြစ်ပါတယ်တကယ်လို့မတို့ဒီမှာ area မှာ10လောက်ပဲထားမယ်ဆိုလို့ရှိရင်ဆုတ်ချက်က10% လောက်ပဲရှိမှာဖြစ်ပါတယ်တိုးရိတ်မှာတော့ကာလာပါဝင်မှုနှုန်းတွေကိုမတို့ဒီမှာအနည်းအများလာပြီးတော့ပြင်နိုင်ပါတယ်ဒီမှာတခြားဆုတ်ချက်ပုံစံလေးကိုယူလိုက်မယ်ပြီးတော့လို့ရှိရင်ဒီမှာလိုက်ပြီးတော့ဆွဲကြည့်ပါမယ်style မှာမိမိနှစ်သက်တဲ့ပုံစံမျိုးစားနဲ့လိုက်ပြီးတော့ဖန်တီးကြည့်လို့ရပါတယ်တကယ်လို့ခုမတို့ဖန်တီးလိုက်တဲ့ပုံစံတွေကိုမကြိုက်ဘူးမူရင်းတိုင်းပဲပြန်ထားစတယ်ဆိုရင်တော့ history brush 2နဲ့လာပြီးတော့ပြန်ထားလို့ရပါတယ်သူ့ရဲ့ pointer ကိုလည်းမတို့4000ခွင်းလေးနဲ့အသေးကြီးလုပ်လို့ရပါတယ်သူနဲ့ပြန်ပြီးတော့ယူမယ်ဆိုလို့ရှိရင်တော့ဒါမူလပုံစံအတိုင်းပဲဖြစ်သွားမှာဖြစ်ပါတယ်တကယ်လို့မတို့ဒီပုံပေါ်မှာပြင်ပြီးတော့ဒီပုံကိုမပိတ်ခင်တခြားတူးတွေကိုသုံးထားမယ်ဆိုပါတော့ဒီပုံကိုမပိတ်ခင်မတို့ဒီမှာဒီ close stand တူးတို့ဘာတို့ကိုလည်းသုံးထားမယ်ဆိုပါတော့ဒါတွေကိုမကြိုက်ဘူးမူရင်းတိုင်းပဲပြန်ထားခြင်းနဲ့ဒါဆိုလို့ရှိရင်လည်းဒီ history brush 2ကိုသုံးလို့ရပါတယ်သူကပုံရဲ့မူရင်းအတိုင်းပုံသဏ္ဍာန်လေးကိုပဲ history ကိုပြန်ခေါ်ပေးတာဖြစ်ပါတယ်ဒီ add history brush 2နဲ့လောက်ထားတဲ့ပုံကိုပဲပြန်ခေါ်လို့ရတာမဟုတ်ပါဘူးကျန်တဲ့မြည်သည့်တူးတွေနဲ့မဆိုသုံးထားပြီးတော့မှဒီပုံရဲ့ဖွင့်ကာစပုံ history တိုင်းပြန်လုပ်ခြင်းနဲ့ဆိုရင်ဒီ history brush 2ကိုသုံးရမှာဖြစ်ပါတယ်add history brush 2မှာမိမိနှစ်သက်တဲ့ brush ပုံသဏ္ဍာန်ကိုရွေးပါမယ်ပြီးတဲ့အခါမှာတော့ဒီမှာလာပြီးတော့ overstry tool shot Olympic နှုန်းတွေကိုလာရွေးလို့ရပါတယ်ဒီမှာသူ့ကိုဆုတ်ချက်တွေဖန်တီးတဲ့အခါမှာအမတို့ style မှာအများကြီးပဲရှိပါတယ်မိမိနှစ်သက်တဲ့ style တစ်ခုကိုရွေးချယ်ပြီးတော့ပြင်လို့ရပါတယ်area မှာများမယ်ဆိုလို့ရှိရင်တော့မတို့ရဲ့ဆုတ်ချက်တွေကပိုများလာမှာဖြစ်ပြီးတော့ area မှာနည်းမယ်ဆိုရင်တော့ဆုတ်ချက်တွေကနည်းမှာဖြစ်ပါတယ်တိုးရိတ်မှာတော့ကာလာပါဝင်မှုအတိုးများကိုတိုးရိတ်မှာလာပြီးတော့ပြင်လို့ရပါတယ်ဆေးချယ်မဲ့ area ပေါ့နော်ပြီးရင်ဒီမှာမတို့ mouse နှိပ်ပြီးတော့သုံးကြည့်လိုက်ပါမယ်အခုဒီမှာ add history brush 2နဲ့သုံးထားတဲ့ဟာတွေကိုမူရင်းတိုင်းပဲပြန်ပြင်မယ်ဆိုလို့ရှိရင်တော့ history brush 2ကိုယူပြီးတော့ဒီမှာလာပြီးတော့ပြန်ဖြတ်လိုက်လို့ရပါတယ်